မြို့သားလွှတ်တော်အားလိုက်ပိုက်လာအကစဲပါလာမင်ထံချင်းရာမတူပီရီဇွာဟာခာပီထောင်စုလမဟဲအလန်လာဒင်းဟမ်နဲကတရားဖိုင်းနိလမဲမန်တိန်နာအခုအခုပဒါတဲဟဲမတူပီလမ်ကာအမျိုးသားလွှတ်တော်အားအကောအုံပါလာမင်ထံလိုအူလ်ဒေါ်နဟဲဆိုလာစီကိုက်တာတူမဟနာကမင်နာဒုတိယလွတ်တော်ဒုတိယပုံမှန်စီဝေးရဲ့ဒုတိယနေ့အစီအစဉ်စတင်ပါတော့မယ်ခင်ဗျာမြို့သားလွတ်တော်ဥက္ကဋ္ဌကြွရောက်လာပါပြီခင်ဗျာပရမဥစွာချင်းပြည်နယ်မဲဆန္ဒနယ်အမှတ်30မှာဥလာမင်းထံက1985ခုနှစ်ကဖောက်လုပ်ပြီးစီးခဲ့သောမတူပီရေစွာဟာခာပြည်တော်စုလမ်းအားရာသီမွေသွာလာနိုင်သောကတ္တရာလမ်းဖြင့်ခင်းပေးရန်အစီအစဉ်ရှိမရှိနှင့်ဆက်လက်နေမိကုန်မေးမြန်းဖို့ဖြစ်ပါတယ်လေစာပါသောအမျိုးသားလွတ်တော်ဥက္ကဋ္ဌကြီးနဲ့တကွပြည်ထောင်စုဝန်ကြီးအမျိုးသားလွှတ်တော်ကိုယ်စားလှယ်များဧည့်သည်တော်များအားလုံးကိုမင်္ဂလာပါလို့နှုတ်ဆက်တာကာရဝပြုပါရယ်ကျွန်တော်ကတော့ချင်းပြည်နယ်မဲဆန္ဒနယ်အမှတ်30မှာအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးလာမင်းထံဖြစ်ပါတယ်လေးစားပါသောအမျိုးသားလွှတ်တော်ဥက္ကဋ္ဌကြီးခင်ဗျာကျွန်တော်အခုမေးမြန်းမယ်မေးခွန်းကတော့1985ခုနှစ်ကဖော်လို့ပြီးစီးခဲ့သောမတူပီရေဇွာဟာခာပီထောင်စုလာမကြီးကိုရာတီမရွေးသွားလာနိုင်သောကတ္တရာလမ်းအဖြစ်ခင်းပေးနိုင်ရန်အစီအစဉ်ရှိမရှိမေးခွန်းနဲ့စာရင်း၍မေးမြန်းသွားမှာဖြစ်ပါတယ်အချင်းလုံလောက်မှုမရှိပါကအနည်းငယ်တိုးမြှင့်ပေးပါရန်နဲ့တပ်ပေါ်များကိုပါဝါပွင့်ဖြင့်အသုံးပြုခွင့်ပေးပါရန်မေတ္တာရက်ခံတင်ပြပါတယ်လေးစားပါသောဥက္ကဋ္ဌကြီးခင်ဗျာချင်းပြည်နယ်ဒီတခြားတိုင်းဒေသကြီးနယ်ပြည်နယ်များကဲ့သို့ယခုအချိန်ထိလေကြောင်းလမ်းရည်ကြောင်းလမ်းမရှိသည့်အတွေ့ကားလမ်းတစ်ခုတည်းကိုသာအဓိကဤခိုအားထားနေရသောပြည်နယ်ဖြစ်ပါသည်ထို့ကြောင့်ခီးသွွားပြည်သူများအရှင်ပြေလွယ်ကူစွာသွားလာနိုင်ရည်အတွက်ဒီမေခွင်းကိုမေးမြန်းခြင်းဖြစ်ပါသည်ဟာခါရီဇွာမတူပီလမ်းသည်1985ခုနှစ်မေလပထမပတ်ကစတင်ဖွင့်လှစ်ခဲ့သောလမ်းဖြစ်ပါသည်၎င်းလမ်းဟာပြည်နယ်၏မြို့တော်ဖြစ်သောဟာခါမြို့နှင့်ဆက်သွဲသောလမ်းဖြစ်သလိုချင်းပြည်နယ်တောင်ပိုင်းနယ်မြောက်ပိုင်းအဓိကဆက်သွဲနေသောပြည်ထောင်စုလမ်းမကြီးဖြစ်ပါသည်မိုင်အားဖြင့် 183 မိုင်3ဖာလောင်ရှိပြီး 9 မိုင်3ဖာလောင်ခန့်သာကတ္တရာလမ်းအဖြစ်ခင်းထားပြီးကျန်း163မိုင်သည်မြေနီလမ်းဖြစ်ပါသည်နှင်းပုံ40တနည်းကြော်ကြာဆော်လိုရေးဝင်ကြီးဌာနလက်အောက်တွင်ရောက်ရှိနေပြီဖြစ်သောဒီဟာခါရီဇွာမတူပီပြည်ထောင်စုလမ်းဒီနွေရတီအတွင်းနိုင်သာကာမရသွာလာနိုင်ပြီးဇွန်လမှနိုဝင်ဘာလအထိဆိုင်ကယ်သွားဖို့တော်မှအင်မတန်ခဲရင်လှပါသည်ဥပဒေကြီးခမညာချင်းပြည်နယ်အစိုးရဌာနပြည်နယ်မြို့တော်ဖြစ်သည့်ဟာခါမြို့သို့ရောင်းလုံငန်းကိစ္စရများဆောင်ရွက်ရာတွင်အထူးသဖြင့်မိုးရာသီတွင်လမ်းပန်းဆက်သွယ်ရေးအခက်ခက်ခဲမှုကြောင့်ချင်းပြည်နယ်တောင်ပိုင်းမှမြို့နယ်၄မြို့နယ်မှမြို့တော်ဟာခါတို့သွားတဲ့အချိန်မှာမကွေးတန်းဒေသကြီးစကိုင်းတန်းဒေသကြီးမှတဆင့်ကိုယ်ပတ်ပြီးမှဟာခါမြို့ကိုသွားနေရပါသည်ထို့ကြောင့်ဒီရှိမာကင်းအကောင့်ထဲဖို့ရာတွင်ပြည်ထောင်စုအစိုးရအနေဖြင့်အကောင့်ကျများသည့်ဟုရှိပွားရေးအရတွက်ချေကိုက်မကိုက်ကိုအဓိကမကြည့်ပဲတနင်္ဂနွေလုံးဖြုံဖြိုးတိုးတက်ရေးကိုအလေးထားပြီးဝေးလောင်ခွန်ပြသောနေရဒေသမှနေထိုင်ကြသောပြည်သူလူထုအတွက်အဓိကစဉ်းစားပေးပါရန်မိတ္တရက္ခာတင်ပြချင်တာဖြစ်ပါတယ်တို့ဖြစ်ပါ၍ကာလံပေါ်တာနှစ်ပုံ40ကျော်ကြာမြင့်နေပြီဖြစ်ဟာခါရေဇွာမတူပီပြီးထောင်စုလာမကိုပြီးထောင်စုလာမဟူသောအမိနာမနဲ့ကိုက်ညီမှုရှိအောင်မင်းကြီးလာမကတ္တရာလာအဖြစ်သို့ခင်းပေးနိုင်ရန်စီမံကင်းရေးဆွဲအကောင့်ထဲပေါ်ပေးရန်အစီအစဉ်ရှိမရှိတိရှိလိုကြောင့်မေခွင်းနဲ့ပတ်သက်၍လွှတ်တော်ဥက္ကဋ္ဌကြီးမှတဆင့်တက်ဆိုင်ရာတို့မေးမြန်းအချင်းဖြစ်ပါလေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာမိဂုံးများနဲ့ပတ်သက်ပြီးဆော့လိုရေးဝင်ကြီးဌာနပြည်ထောင်စုဝင်ကြီးကတခုချင်းပြ
ဖြေချပေးဖို့ဖြစ်ပါတယ်ဒီသာဘတော်မြို့သားလွတ်တော်ဥက္ကဋ္ဌကြီးနဲ့မြို့သားလွတ်တော်ကိုယ်စားလှယ်များသူပိတ်ကြတာတော့ဧည့်သည်တော်များအလုံးမင်္ဂလာပေါင်းနဲ့ပြည့်စုံပါစေလို့ဆုမွန်ကောင်းတောင်းရင်နှုတ်ခွန်းဆက်တာအပ်ပါတယ်ကျွန်တော်ကတော့ဆောက်လုပ်ရေးဝန်ဌာနပြည်ထောင်စုဝန်ကြီးဦးဝင်းခိုင်ဖြစ်ပါတယ်ကျွန်တော်အနေနဲ့ရှင်းပြနေအမှတ်30မဲဆန္ဒနဲ့မြို့သားတွတ်တော်ကိုယ်စားလှယ်ဦးလန်းမင်းထမမင်းမြန်းထားတဲ့အခါရေစွာမတူပီမြေနီလန်းအားကတ္တရာလန်းခေပင်းရန်အစီအစဉ်ရှိမရှိနဲ့ဆက်လျင်းတဲ့မိကွန်းအားရှင်းလင်းဖြေချသွားမှာဖြစ်ပါတယ်လေးစားအပ်ပါသောပုဂ္ဂရာကြီးခင်ဗျာချင်းပြင်းတဲ့အတွင်းမှာရှိတဲ့ဟခါရေစွာမတူပီလန်းဟာဆိုရင်အစီအအဖြင့်182မိုင်9ဖာလုံးရှည်လျားပြီးတော့ချင်းပြင်းတဲ့အစိုးရဖွဲ့ကနေပြီးတော့စီမံခန့်ခွဲတဲ့လန်တလန်ဖြစ်ပါတယ်2016ခုနှစ်မတ်လ31ရက်နေ့အထိလမ်းအခြေအနေကတော့ကတ္တရာလန်း16မိုင်9ဖာလုံးနဲ့ကြောက်လန်းရှစ်မိုင်တစ်ဖာလုံးအမာခံမိုင်50သုံးဖာလုံးနဲ့မြေလန်း64မိုင်၄ဖာလုံးဖြစ်ပါတယ်ကတ္တရာလန်းခင်းပြီးတဲ့လမ်းပိုင်းအနေနဲ့ကြည့်မယ်ဆိုရင်တော့17ရာခိုင်နှုန်းသာရှိတယ်လို့ကျွန်တော်တို့တွေ့ရှိရမှာဖြစ်ပါတယ်ဟခရေစွာမတူပီလန်းကိုကျွန်တော်တို့ဒီနှစ်2016စက်ခွန်ဘန္နာနှစ်မှာပြည်နယ်ငွေလုံးငွေရင်းနဲ့ပြင်ဆင်ထိန်းသိမ်းခြင်းရမုံဝေရနေပြီးတော့ဆက်နှစ်ပေအချေကတ္တရာခင်းခြင်းလုပ်ငန်း9မိုင်9ဖာလုံးဆက်နှစ်ပေရနေပြီးတော့18ပေလမ်းအချေကတ္တရာလမ်းခင်းခြင်းကတော့2မိုင်နဲ့2ဖာလုံးဆက်နှစ်ပေအချေကတ္တရာထပ်ပိုးလွာခင်းခြင်းကို9မိုင်4ဖာလုံး28ပေအချေလမ်းတာချက်ခြင်းကို12နေရာမှာလုပ်ပြီးတော့ပေ50အောက်တန်ကူကွန်ကရစ်တရားတိဆောက်ခြင်းရတော့တရားရှိစင်းပေ50နဲ့ပေတရားကြားတန်ကူကွန်ကရစ်တရားတိဆောက်ခြင်းကတရားနှစ်စင်း၅ပေရှိတန်ကူကွန်ကရစ်ရေပြွန်တိဆောက်ခြင်းက89စင်း၅ပေရှိရေပြွန်တွဲလျက်ရှိပြီးတော့35ပေနဲ့12ပေမြေကာနိုင်ရန်တိဆောက်ခြင်းက23စင်း၅ပေရှိရှိပြီးတော့ရေပြွန်တွဲလျက်ရှိပြီးတော့ပေ32ပြည်မြေကာနိုင်ရန်တိဆောက်ခြင်းက14စင်ပေ45ပြည်မြေကာနိုင်ရန်တစင်938ပြည်နဲ့10ပြည်အကျယ်ရှိတဲ့မြေကာနိုင်ရန်တစင်တိဆောက်ခြင်းကြောက်စီရေမြောင်းတိဆောက်ခြင်းစုစုပေါင်း1964ပြည်စတဲ့လုပ်ငန်းများကိုဆောင်ရွက်ရန်ရထားပါတယ်ဥက္ကဋ္ဌကြီးခင်ဗျာဟခရေစွာမတူပီလန်လုပ်ငန်းများအလုံးဆောင်ရဲ့ပြည်စည်းပါက2016စက်ခွန်ဘန္နာနှစ်ကုန်မှာဆိုရင်ကတ္တရာလန်းဆင့်29မိုင်6ဖာလုံးရောက်ရှိမှာဖြစ်ပြီးတော့တလန်းလုံးအနည်းနဲ့ဆိုရင်တော့ကတ္တရာလန်း18ရာခိုင်နှုန်းအထိတိုးတက်လာမှာဖြစ်ကြောင်းတင်ပြရပါတယ်နှစ်စဉ်လမ်းပိတ်ဆုမဖြစ်စေရေးအတွက်ကိုလည်းစီမံဆောင်ရွက်လျက်ရှိပြီးတော့တောင်ပေါ်ဒေသလမ်းဖြစ်တဲ့အတွက်လိုအပ်တဲ့နေရာများမှာကွန်ကရစ်တံတားတွေရေပြွန်တွေမြေသိမ်းနိုင်ရာနေကဒရီလီမြေကနိုင်ရနေို့လဲထဲ့သွင်းဆောင်ရွက်လျက်ရှိကြောင်းတင်ပြအပ်ပါတယ်ဒါအပြင်ဟခရေစွာမတူပီလမ်းမှာကတ္တရာလမ်းဆင်ဆောင်ရွက်ရန်ကြံရှိတဲ့တရားနဲ့43မိုင်တစ်ဖက်လုံးကို9နှစ်စီမံချက်ရေးဆွဲပြီးတော့ဘန္နာနှစ်အလိုက်ရံမုံငွေတင်ပြတောင်းခံသွားမှာဖြစ်ပြီးရံမုံငွေရရှိပုံမှာမူတည်ပြီးတော့လုပ်ငန်းများဆက်လက်ဆောင်ရွက်သွားမှာဖြစ်ပါကြောင်းရှင်းလင်းဖြေကြားအပ်ပါတယ်ပလဝါခုပွေလုံးအားအမျိုးသားလွှတ်တော်လိုက်ပိုင်လာအကစက်ဆလိုင်းမျိုးထက်ခေါ်ချင်းရမ်မတူပီပလဝါပီထောင်စုလမဟဲအလန်လာဒင်းဟမ်နဲ့ကတရားပဟိနိလမ်ဟဲမန်တင်းနာအခုအခုပေါ်အားတဲ့အော်ဒေါ်နဟဲဆိုလာစီဆလဘီချင်းပြင်းနဲ့မဲဆန်နတ်နဲ့အမှတ်စနစ်မှာဦးမျိုးထက်ခေါ်ဆလိုင်းမျိုးထက်ကချင်းပြင်းနဲ့ပလဝမတူပီကလန်းအားရာဒီမရွသွားလာနိုင်သောကတ္တရာလန်းခင်းပေးရန်နှင့်လမ်းအကျယ်တိုးချက်ပေးရန်အစီအစဉ်ရှိမရှိနှင့်ဆက်လဲနေမေကွန်းမေးမြန်းဖို့ဖြစ်ပါတယ်လေဇာအပ်တဲ့အမျိုးသားလွှတ်တော်ဦးထိုက်ကြီးနဲ့တကွပြည်ထောင်စုဝန်ကြီးနဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်များအားလုံးကိုမင်္ဂလာပါလို့ဥဆောင်နှုတ်ခွန်းဆက်ပါတယ်
ကျွန်တော်ကတော့ချင်းပင်နယ်မေဆန်နယ်အမှတ်စင်းနယ်မှာအမျိုးသားလေးတော်ကိုယ်စားလှယ်ဦးမျိုးထက်ခေါ်စလိုင်းမျိုးထက်ဖြစ်ပါတယ်ဦးထက်ကြီးခင်ဗျာချင်းပင်နယ်အတွင်းပလဲဝမြို့နယ်ဒီကိုလိုနီခေတ်ကလေးကရနေတိုင်အောင်ခေတ်အစစ်စစ်လမ်းပန်းစစ်တွေရဲ့ခက်ခဲဆုံးမြို့နယ်ဖြစ်ပါတယ်တရားသုံးစင်းငါးမှန်ကိုဝေတော်ပလဲဝမြို့ဒီပီကလိုင်းအားနှစ်ထောင်တစ်ဆယ်သုံးခုနှစ်မှာစ၍န
အချို့တော့နေရာများတွင်ပြုပြင်နှင့်လမ်းဦးကြောင်းများပြောင်းလဲဖောက်လို့ရင်နေရာများရှိနေပါတယ်ဥဒါကြီးခင်ဗျာပလဲဝါမျိုးနေမှာပင်နေမျိုးတော်ဟာခါတော်သွားမီဆိုပါကပလဲဝါမှာရခိုင်ပင်နေမကွေးတန်းဘကူတန်းရန်ကုန်တန်းမန္တလေးတိုင်းနဲ့စကိုင်းတိုင်းများကိုဖြစ်ကျော်ပြီးမြန်မာနိုင်ငံကိုတပတ်ပတ်၍သွားနေရပါတယ်ပလဲဝါမတပီလမ်းကိုရတိမူ၍တော်ရုံနိုင်တော့ကတ္တရာလမ်းဖောက်လို့မီဆိုပါကပလဲဝါမှာမြို
mean Pibadi. Do Pibay, Ukrajima de Saint, Miss and I say be to Mia Icoza, Mimet Lodima. Chimbene, Belewa Munene, Mutipi Munene, Situitado, Belewa Mutipi, Galanga, Yadi Muye, Dwala Nido, Gadia Lang, Kimbianet, Lang Eche, Duce Pian, Sisin Simisine, Sibaga, Mitip by Nanedwin, Satan County Post on Emingo, Tisilo Baja, Mimet Abade, Jesu de Mare. မြေကုန်များနဲ့ပတ်သက်ပြီးဆောက်လုပ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကတခုချင်းဖြေကြားပေးဖို့ဖြစ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်အနေနဲ့ရှင်းပြနေအမှတ်ဆက်နဲ့မဲဆန္ဒနဲ့မြို့သားလူတော်ကိုယ်စားလှယ်ဦးမျိုးထက်ခေါ်စလိုင်းမျိုးထိုက်မှမိမြန်ထားတဲ့ပလဲဝမတူပီကလန်အားရာဒီမွေဝါလာနိုင်တော့ကတ္တရာလန်ခင်ပေးရန်နှင့် Lanje, Tosha Bia, Season, Shimishin, Selene, Megon, Shilin, Tijadoma, Tibare, Visa Abado, Ogra Hikamia. Chimbine, Duma Shire, Matupi, Palewa Lanha, Suzubao, Tayane, Tosangam, and Shilia Biro. Chimbine, Sua Puya Nibro, Siman Kangwere Lan, Tibare. The Tong Sachakune, Mala Tosa Dieni Mashire, Lanchin Yaro, Concrete Lan, Chaupalo. Katialan, the mine at the palo. Chowlang amai, a magalan set the mine at the palo. Milan, the yarn at the setchomai, napalo, chipare. Leshimaro, Yadim Yuitwala named it, a magalan land in a biomensui, Saliaganunkanda, Shirago, Trishiama, chipare. Matubi Palawa Lahasui, the town set chow, the town second bananema. Pine, we long with yen, yen sin, tainting yen yamung with pin. Nessel Libby, a jailan. ตะไมลีผาลงงูเส้นนบีอเจกัตติยาลันคินญ์ตะไมอมากันลันคินญ์งาร่อ56ไมปี50เอาตังกูคอนกรีตดราติสอกชิน60ยีกานายันเนี่ยต้วยเลยตังกูคอนกรีตเยทุบปิญติสอกชิน สาเรลงงานเนี่ยอเยจี้เดบวยลีตราเปเลียนะเสอาชีโกจนเราปี้ตีสอบไปตัวมาဖြစ်ပါတယ်လုပ်ငန်းများအားလုံးပြည်စည်းဆောင်ရွက်ပါကနှစ်ထောင်ဆက်ချောက်နှစ်ထောင်ဆက်ကွန်ဘန်ဒါရီနှစ်ကုန်မှာဆိုရင်တလန်းလုံး26လေးပြီအကျယ်လမ်းတာချက်ချင်းလုပ်ငန်းပြည်စည်းမှာဖြစ်ပြီးတော့ကွန်ကရစ်လမ်းချောက်ဖာလုံးကတ္တရာလမ်းနှစ်မိုင်းနဲ့ချောက်ပါလုံးချောက်လမ်း9မိုင်းအမာခံလမ်း26မိုင်တပါလုံးအဆင့်သို့ရောက်ရှိမှာဖြစ်ပြီးတော့ရာဒီမွေသွားလာနေတဲ့အမာခံလမ်းအနေနဲ့ကြည့်မယ်ဆိုရင်တော့26ရာခိုင်နှုန်းအထိတိုးတက်လာမှာဖြစ်ပါတယ်မတူပီပလဲဝလမ်းမှာဆိုရင်ကတ္တရာခင်းချင်းမဆောင်ရက်မီလမ်းတာပေါင်းကို20လေးပြီအကျယ်အနေပြီးတော့30လေးပြီအကျယ်ချဲ့ချင်းလိုအပ်တဲ့နေရာတွေမှာတန်ကူကွန်ကရစ်တံတားနဲ့ရေပြိုနေတိစောက်ချင်းမြေဒိန်းနိုင်ငံတွေတိစောက်ချင်းစားတဲ့လုပ်ငန်းကိ
Sire, Lambai, Tayane, Tonsa Tamai, Tong Palongu, Yadim Yuitwala Nene, Katia Lansin, Tumi Sanguyan, Chamia, Tonsa Libi, Jelanta Bong Che Jin, Longamia Sanguyan, Nanesi Manje, Yisweta, Bip Biro, Chimbine, Ye, Atika, Pinwe Triple Lantalam Chide,
Uzabi lampi, banana nail light, Yamongwe, Timbia Donka Miro, Yamongwe Yashimu Boma, Mutiviro, Longamia Same, Bidoma, Tipa, Jao, Shinley, Kija Abare, Alongo, Jesu Kishiba. Yuta Ludo Ogata, Pianle Tokawa Vikimia. Alone, talk on and Java, we come here.